ပောက်ကူရောကဘားကြောင့်မင်းအောင်လိုင်းကိုကာကွယ်ရေးဦးစီးချုပ်ကနေထွက်ပြေးဖို့တောင်းဆိုခဲ့တယ်လေစစ်အုပ်စုကကြံခိုင်ဖြိုးပါတီကိုဖန်တီးခဲ့တယ်လို့မဘာတာကိုဖန်တီးခဲ့တာဖြစ်တယ်စစ်အုပ်စုခွင့်ပြုချက်ပေးရင်မိစိမ့်မပြရင်ဒီအဖွဲ့အစည်းတွေဘာမှလုပ်လို့မရဘူးလောက်တာနဲ့ချက်ချင်းအေးအေးယူခံရမှာရာဂိုင်းနှုံးပြေပဲဒါကြောင့်ပောက်ကူရောလူစုလူဝေးနဲ့မင်းမျိုးမှလောက်တာဟာမိစိမ့်ပြပြီးလောက်ခိုင်းတာဖြစ်တယ်မင်းအောင်လိုင်းကတီးခတ်နေတာသူတို့ဘက်ကရည်ရွယ်ချက်ရှိရှိနဲ့လောက်တာစိတ်တက်စစ်စင်ရေးလုပ်နေတာဖြစ်တယ်စစ်ရှုံးနေတဲ့အတွက်စိတ်သက်ခြောက်ခြားလာနေတဲ့စစ်သားတွေတပ်မိသားစုတွေကိုသူတို့ခေါင်းဆောင်ပြောင်းလဲလုပ်မယ်ဆိုတဲ့တခဏပောက်ကွဲတော့မဲ့အခြေအနေကိုတွေးရသွားအောင်ပြောင်းလဲလုပ်မယ်ဆိုတဲ့မျှော်လင့်ချက်နှစ်ချောင်းပေးလိုက်တာဖြစ်တဲ့ဒုက္ခွယ်ရေးဦးစီးချုပ်စိုးဝင်းဟာမင်းအောင်လိုင်းကိုမကြော်ရဲဘူးသူကမင်းအောင်လိုင်းကိုတစ္ဆာခံပြီးသားမတီးမငြိမ်ဖြစ်လာတဲ့တနေ့တက်ထောက်ခံနေသူတွေကိုမျှော်လင့်ချက်ပေးပြီးချွေးတိတ်လိုက်တာဖြစ်တဲ့မင်းအောင်လိုင်းကိုစစ်ရှုံးလို့မကြည်မနှက်ဖြစ်နေတဲ့အောက်ခြေတူကိုလက်တလောထိန်းနိုင်ဖို့ကကာကွယ်ရေးဦးစီးချုပ်အပြောင်းလဲလုပ်ပေးမယ်ဆိုတဲ့မျှော်လင့်ချက်ပေးတာပဲတကယ်ပြောင်းလဲရင်ကောပါဖြစ်မလဲမင်းအောင်လိုင်းကလက်ရှိဝန်ကြီးချုပ်ရာထူးလဲယူထားတော့တက်ချုပ်ကစိုးဝင်းဖြစ်လဲသူကတက်ချုပ်ကိုခိုင်းနိုင်တဲ့ဝန်ကြီးချုပ်ပဲသူ့မှာအာဏာဆက်ရှိနေမှာပဲဒါကြောင့်တော်လန်ရေးအဖွဲ့အစည်းတွေကတိုက်စရာရှိတာတွေဆက်လက်တိုက်နေဖို့စစ်ကိုအနာမပေးဖို့လိုတယ်ရန်သူကစစ်ပန်းနေပြီးထွက်ပြေးနေတဲ့တပ်သားတွေလက်နက်ချနေတဲ့တရင်တွေရှိလာတာဒီလက္ခဏာကိုပြနေတာပဲဖြစ်တယ်